အပိုင်းခွန်ရဲ့အစကန်ရန်တည်သွားခဲ့တဲ့နေ့ဂျင်းဦးရဲ့မွေးနေ့စီပြန်ရောက်သွားခဲ့ပြီးဂျင်းဦးစီဆီယာမဟန်ဂျေစုရောက်လာခဲ့ကဂျင်းဦးအတွက်မွေးနေ့လက်ဆောင်လို့ဆိုရင်နမ်းလိုက်တာကြောင့်ဂျင်းဦးကလည်းအဲ့လောက်လေးနဲ့မရဘူးလို့ဆိုလိုက်ပြီးနှစ်ယောက်တော့ချစ်ကြည်နူးဖို့လုပ်နေကြရင်အဲ့ချိန်ကန်ရန်ကလည်းရီယန်တပည့်တွေလိုက်နိုင်ချင်းနေကြတဲ့အတွက်ထွက်ပြေးလာခဲ့ကချစ်ကြည်နူးဖို့လုပ်နေကြတဲ့ဂျင်းဦးနဲ့ဆီယာမဟန်ဂျေစုကိုမြင်သွားခဲ့ပြီးထွက်ပြေးသွားခဲ့တာကြောင့်ဆီယာမဟန်ဂျေစုကလည်းမဖြစ်ဘူးလို့ဆိုရင်နောက်ကနေလိုက်သွားခဲ့ပြီးဂျင်းဦးကလည်းဒုတပည့်တွေကိုမင်းတို့ကိုတော်ရုံမဲလုပ်ဖို့ပြောထားတယ်မလားလို့ဆိုလိုက်ရင်ဆီယာမဟန်ဂျေစုကလည်းရှင်းပြဖို့လုပ်နေပေမဲ့ကန်ရန်ကလက်မခံမဲ့အသေးတန်ထွက်ပြေးနေခဲ့တဲ့အတွက်ကားယူလိုက်ပြီးကားနဲ့လိုက်လာခဲ့ကအေးစစ်စစ်စကားပြောကြရအောင်လို့အော်ပြောနေခဲ့ပေမဲ့ကန်ရန်ကတော့ကြောက်လန့်တရားနဲ့လောက်ကုန်ပြေးနေခဲ့ပြီးတစ်ဖက်မှာဂျေကြီးကလည်းကန်ရန်စီကိုနောက်ကနေလိုက်ဖို့လုပ်နေတဲ့အတွက်ရီယန်ရောက်လာခဲ့ပြီးမင်းကဘာလို့အကောင်နောက်ကိုလိုက်နေရတာလဲဆိုလိုက်တော့ကန်ရန်ကငါတကယ်ချင်းပဲလေလို့ဆိုလိုက်ပြီးတကယ်တော့ဒူမကိုဝင်ရနေတဲ့အကြောင်းကိုကန်ရန်ကတိသွားခဲ့ပြီးတူအင်းကြီးမှာချိတ်ထားတဲ့ကင်မရာပါနေတဲ့ဘောဝင်ကြောင့်ပဲဖြစ်ကရီယန်ကလည်းစိတ်ချပါငါကလေးတွေကိုနိုင်မကျင်းကြဘူးပြောထားလိုက်ပါမယ်လို့ဆိုရင်ကန်ရန်ကလည်းကန်စီဖုံးဆက်နေခဲ့ပြီးအရေးကြောင်းဆိုကမှကန်ရန်ကလည်းဖုံးမကန်ခဲ့တဲ့အတွက်လမ်းကြားတစ်ခုစီဝင်တော့ခဲ့ပြီးဆီယာမဟန်ဂျေစုကလည်းဖုံးခေါ်လိုက်ကကန်ဟန်ရီနှစ်ယောက်တည်းအေးစစ်စစ်စကားပြောကြရအောင်လို့ဆိုပေမဲ့ကန်ရန်ကလည်းဒီယူလိုတောင်းကြီးမှာဖြစ်နေတဲ့ကိစ္စတွေအကုန်လုံးထုတ်ဖော်ပြမယ်လို့ဆိုရင်ကန်စီဖုံးခေါ်နေခဲ့ပြီးလမ်းကြားလေးတွေကနေထွက်လာတဲ့ချိန်ဆီယာမဟန်ဂျေစုရဲ့ကားနဲ့ဝင်တိုက်တော့ခဲ့ရပြီးအဲ့ချိန်မှာပဲကန်ရန်ကဖုံးကြိုက်လိုက်ရင်အကိုခုနကဘာပြောလိုက်တာလဲအကိုဘာမှလည်းဘာဖြစ်လို့လဲလို့တဲတန်မေးနေခဲ့ပေမဲ့ကန်ရန်ကတော့ဘာမှမဖြေနိုင်တော့ပဲတွေးရိုက်နေမှလဲကြနေဆီယာမဟန်ဂျေစုလည်းထိတ်လန့်တော့ခဲ့ပြီးကားဘောကဆင်းကြည့်လိုက်တဲ့အခါအသက်မဲနေပြီဖြစ်တာကြောင့်အဲ့ညီမချိတ်ထားတဲ့ဘိုးပင်လေးကိုယူလိုက်ပြီးကြည့်လိုက်တဲ့အခါဗီဒီယိုထဲမှာခုနကသူနဲ့ဂျင်းဦးတို့ချစ်ကြည်နူးနေကြတဲ့မြင်ကွင်းတွေပါနေတဲ့အတွက်အဲ့ဒီဓာတ်တွေပြည့်စည်ဖြစ်တဲ့ဘောပင်ကိုယူတော့ခဲ့ပြီးကြောက်လန့်တရားနဲ့ထွက်တော့ခဲ့ပါတယ်ပြီးတဲ့နောက်ကန်ကလည်းရဲစခန်းကိုရောက်လာခဲ့ပြီးဂျင်းဦးတပည့်တွေကလေးတွေကိုအနိုင်ကျင့်နေကြတဲ့ဗီဒီယိုဖိုင်တွေနဲ့စီးပွားတွေကိုပြလိုက်တာကြောင့်နောက်နေ့ကျောင်းမှာတော့ရဲတွေနဲ့ကျောင်းရဲ့အကြီးအကဲတွေအားလုံးကလည်းရီယန်အပြင်အားလုံးကိုမေးမြန်းနေတဲ့အတွက်ရီယန်ရဲ့ရှင်းနေကလည်းဒီစီးပွားတွေကရဝင်စီးပွားတွေပါကလေးတွေစိတ်ကျမ်းမာရေးရအသုံးပြုဖို့ရအတွက်ထုတ်လုပ်ထားတဲ့စီးပွားတွေပါလို့ဆိုရင်ရီယန်တပည့်ကလည်းကျောင်းတွင်ကြမ်းဖက်မှုဟုတ်လားကျွန်တော်တို့ကအကြမ်းဖက်နေတာမဟုတ်ပါဘူးဒီတိုင်းတကယ်ချင်းချင်းမှုမျက်လှည့်ပြနေကြတာပါလို့ဆိုလိုက်ပြီးစီနီယာဂျပူကလည်းကျွန်တော်ကစီနီယာတယောက်အနေနဲ့ဂျူနီယာကျောင်းသားလေးတွေရဲ့ဘဝကိုကူညီပေးခြင်းလို့လုပ်ခဲ့ရုံမှာတယောက်ကခိုင်းစီခဲ့လို့လုပ်ခဲ့ရတာမျိုးမဟုတ်ပါဘူးဆိုလိုက်ကအကုန်လုံးကလည်းဒူတို့မဟုတ်ပါဘူးဒူတို့နဲ့မဆိုင်ပါဘူးဆိုကဝိုင်းညင်းနေခဲ့ကြပြီးဂျေကြီးကလည်းအဲ့ဒီကိစ္စကဒေဂျာဘောကျမတို့မတောင်းဝင်ရှိပါတယ်လို့ဆိုလိုက်ပါတယ်ကျောင်းကိုရောက်လာတဲ့ကန်ရန်ကိုလည်းဆီယာမဟန်ဂျေစုကနေ့လိုမျိုးပညာသင်ဆွေးရကျောင်းသားကိုပထမဦးဆုံးမြင်မှုတာပဲလို့ဆိုရင်ကျောင်းကိုဒီလိုမျိုးနည်းနဲ့ပျက်စီးအောင်လုပ်မယ်လို့ထင်အောင်မထင်ထားဘူးလို့ဆိုလိုက်တာကြောင့်ကန်ရန်ကလည်းကျွန်တော်ကအဲ့ဒီလိုလုပ်ဖို့အတွက်ဒီကိုရောက်လာတာပါဆီယာမလို့ဆိုလိုက်ပြီးကြီးကြီးမားမားထိခိုက်အောင်ပဲဖြစ်ဖြစ်ချင်းတွေပေါက်ရှာမလို့ပါကျွန်တော်ကိုတတ်ခဲ့တဲ့သူကိုလို့ဆိုရင်အဲ့ဒါကိုကျွန်တော်လက်နဲ့ရအောင်ဖမ်းပါပါဒီနေ့တော့မဟုတ်သေးဘူးအကိုအနိုင်ကျင့်နေကြတာကိုရက်ကြည့်နေတဲ့သူတွေကိုရောအကုန်လုံးဖော်ထုတ်ပြီးတော့တာဝန်ယူပြည့်ကျွေးဆက်ရအောင်လုပ်မှလို့ဆိုလိုက်ပြီးမဟုတ်မှလွဲရောဆီယာမလည်းအဲ့ဒီလူတွေကတယောက်မဟုတ်ဘူးမလားလို့ဆိုလိုက်တော့ဆီယာမဟန်ဂျေစုလည်းဘာမှမပြောနိုင်ဖြစ်သွားခဲ့ရပါတယ်ပြီးတဲ့နောက်ကန်လည်းတန်းထဲကိုဝင်လာတဲ့ချိန်ရီယန်ရဲ့တပည့်ကရဲတွေကိုမင်းတိုင်လိုက်တာမဟုတ်လားမူရစေးကြမ်းဖက်မှုဟုတ်လားမင်းမြင်ခဲ့လို့လားလို့ဆိုရင်မင်းကရဲတွေကိုဘာဗီဒီယိုပြလိုက်တာလေငါ့ကိုပြသမ်းမအောင်လို့ဆိုလိုက်ပြီးထားလိုက်ပါတော့အခုကစပြီးမင်းဒီเจ้าကိုမလာနဲ့လို့ဆိုလိုက်တော့ကန်ကအဲ့ဒါငါကိစ္စလေးအဲ့ဒါကိုမင်းမဆုံးဖြတ်ပိုင်ခွင့်မရှိဘူးဆိုတော့ဒီတော့တကယ်ချင်းကဘာလို့ဆုံးဖြတ်ပိုင်ခွင့်မရှိရမှာလဲနင်တို့တွေကအเจ้าသားကတော့မပေးတဲ့အချိန်မှာငါတို့ကเจ้าရဲ့ဖွံ့ဖြိုးရေးရမုံငွေပါပေးပြီးဒီเจ้าမှာတက်နေရတာလို့ဆိုရင်နင်တို့တွေခံစားနေရတဲ့အကျိုးကျေးဇူးတွေကဘယ်ကရလာတာလဲမစင်သားဘူးမဟုတ်လားလို့ဆိုလိုက်တော့အနောက်မှာထိုင်နေတဲ့ဟီရောကလည်းမှန်တယ်လို့ဆိုရင်ဂုံဒီယေရှိကျောင်းကပညာသင်ဆွေးရကျောင်းသားတွေကိုရွေးချယ်ပေးတယ်ဆိုတာကလူဖွဲ့စည်းကိုအလှူဒန်းပြုလုပ်တဲ့လုပ်ရတဲ့မျိုးပဲလို့ဆိုလိုက်ပြီးအဲ့ဒီကျေးဇူးကိုဒီလိုနည်းနဲ့ပြန်ဆက်တာကတော့မဟုတ်သေးဘူးလေလို့ဆိုလိုက်တော့ကန်တငယ်ချင်းကလည်းထိုင်ရကနေထားလာပြီးရမုံငွေထောက်ပံ့နေဆိုတိုင်းဒီလိုမျိုးလုံးလို့ရကြည်လားပတ်စံမပေးဘူးဆိုရင်ဒီလိုမျိုးမချေမကန်ဆက်ဆံခံရမှာလားလို့ဆိုလိုက်တော့မင်းကများဆိုတဲ့အခါတခြားအစင်းနဲ့ကျောင်းသားတွေကလည်းသူပြောတာမှားနေလို့လားအဲ့တို့တွေကပညာသင်ဆွေးရကျောင်းသားတွေဆိုပေမဲ့ဒီလိုမျိုးနှိပ်ကိုခံနေရတာကတော့မဟုတ်သေးဘူးလေလို့ဆိုရင်အတိတိထားပြောကုန်ကြကကန်ကလည်းအဲ့လိုတိုင်းတော့မခံချင်းအစားကလေးကအမမလို့ပဲနေရမှာပေါ့လို့ဆိုလိုက်တော့မင်းကဘာကောင်မလို့လဲဆိုရင်ထိုးဖို့လုပ်လိုက်ပေမဲ့ဂျေးရောက်လာခဲ့ပြီးတော်တော့လို့ဆိုရင်ဟီရွာကငင်ကတော့ပညာသင်ဆွေးရကျောင်းသားဘက်ကမဟုတ်ဘူးမလားဆိုလိုက်တော့ကန်ပြောတဲ့စကားတွေကတခုမှမမှားဘူးမှားနေတာငါတို့ပဲလို့ဆိုလိုက်ပြီးနင်တို့တွေလည်းကြောက်မနေကြပဲရိုးရိုးတတနဲ့တွားပြီးစစ်ဆေးခံလိုက်လို့ဆိုရင်ဒီတော့တွင်ကျောင်းထဲမှာဖြစ်ခဲ့တဲ့မတရားမှုတွေအနိုင်ကျင့်မှုတွေကိုပုံမှန်လင်းလင်းပြောလိုက်လို့ရတယ်အဲ့လိုလုံးမှာပဲထပ်ပြီးဒီလိုကိစ္စမျိုးတွေဖြစ်မလာတော့မှလို့ဆိုလိုက်တော့အားလုံးကလည်းကြောင်ကြီးဖြစ်နေတဲ့အတွက်ဘာမှမပြောနိုင်ဖြစ်ကုန်ကြပါတယ်ပြီးတဲ့နောက်ဂျင်းရှိနေတဲ့တန်းစင်ကန်းနဲ့ကန်ရောက်လာခဲ့ပြီးအချိန်အိနာတက်နေတဲ့စီနီယာဂျပူကသူ့မိနဲ့ဖုံးပြောနေခဲ့ပြီးရဲတွေကျောင်းထီရောက်လာတဲ့ကျောင်းကိုပြောတာပေါ့အမေဒါတကယ်မရိုက်ခဲ့ပါဘူးရိုက်တာတော့ရိုက်ခဲ့ပေမဲ့မရိုက်ခဲ့ဘူးပြီးတော့ဒါဒီလိုလုံနေရတာကလုံချင်လို့လုံနေရတာမဟုတ်ပါဘူးလို့ဆိုရင်အိနာတွေကထွက်လာတဲ့ချိန်ဂျင်းရောကန်ရကိုမြင်လိုက်ရတာကြောင့်ရီးပဲလို့တိတ်တိတ်လေးဆဲကထွက်သွားတဲ့ချိန်ကန်ကဂျင်းကိုမျက်နှာတွေကဘာလို့ဒီလောက်ဒီဆက်ထုတ်ဖို့ကောင်းနေရတာလဲလို့ဆိုလိုက်ပြီးစီနီယာချမ်းပြောထားတဲ့စကားတွေထဲမှာမှားတာတခုမှမပါဘူးသူကိုယ်တိုင်ကရိုက်ချင်လို့ရိုက်ခဲ့တာမှမဟုတ်တာမင်းတို့တွေစီမှာမျက်နှာတာရ
ဖို့အတွက်မင်းတို့ခိုင်းတဲ့အတိုင်းလုပ်ခဲ့တာပဲကိုဆိုတဲ့အတွက်ဂျင်းကအဲ့တော့ဘာဖြစ်လဲမင်းမထပ်ပြီးတော့လုံးဆရာရှိသေးလို့လားမပြီးနိုင်သေးဘူးလားလို့ဆိုရင်ဖမ်းမယ်စီးမယ်နဲ့တတိုးတို့ပြောနေတယ်ဆိုလို့ဆိုလိုက်တော့ကန်ကလည်းအဲ့ဒီနေ့ကမင်းမွေးနေပါတီလုပ်ခဲ့တယ်မလားဒါမဲ့မင်းကတေးသေးချာချာကိုခြေရလဲထောက်ထားတာပဲငါရထားတဲ့ဗီဒီယိုတွေထဲမှာမင်းမပါဘူးလို့ဆိုလိုက်ပြီးမပြီးနိုင်သေးဘူးဟုတ်လားအခုမှစတာလို့ဆိုလိုက်ပြီးအမကျူးလုံးတဲ့သူတွေအပြစ်တေချာပေးဆက်ကြရဲ့လားဆိုတော့ကိုငါမျက်လုံးနဲ့အဆုံးအထိစောင့်ကြည့်နေမှလို့ဆိုလိုက်ပြီးထွက်တော့ခဲ့ပါတယ်ပြီးရတော့ရီယန်ကလည်းဂျေးစီရောက်လာခဲ့ပြီးနယူးယောက်ကိုမတော်လို့မရဘူးလားလို့ဆိုလိုက်တော့ဂျေးကဆုံးဖြတ်ပြီးသားကိစ္စပဲလို့ဆိုတဲ့အခါထပ်ပြီးတော့မင်းကိုတယောက်တည်းမလုပ်ချင်ဘူးလို့ဆိုလိုက်ပြီးဒီတော့တွင်မင်းပေးမှန်းထားတာတွေကိုစဉ်းစားကြည့်ရင်အမင်းကိုတောင်းပန်စကားတော့တေချာမပြောနိုင်ခဲ့ဘူးဆိုတဲ့အတွက်ဂျေးကထပ်ပြီးတော့တောင်းပန်နေဖို့လည်းမလိုတော့ဘူးလေလို့ဆိုလိုက်ပြီးရီယန်ငါနဲ့စိတ်ကိုပြပြပွားပွားတီးတယ်လို့ဆိုတော့ကြောင့်ရီယန်ကပိုးဆက်လိုက်ကအဲ့ချိန်ဂျေးကအကြောင်းကြီးရဲ့တောက်ကိုမြင်လိုက်ရတဲ့အတွက်ရီယန်ကိုခဏလေးလို့ဆိုရင်နောက်ကနေပြေးလိုက်တော့တဲ့ချိန်ရီယန်စီကိုလည်းဗီဒီယိုတွေဘယ်သူပို့လဲဆိုတာရှာတွေ့ပြီးအဲ့ဒါကအကြောင်းကြီးရဲ့တောက်ဘိတ်ဆောင်မယ်လို့ဆိုတဲ့မက်ဆေ့ချ်တွေဝင်လာခဲ့ပြီးဂျေးကလည်းအကြောင်းကြီးရဲ့တောက်ကိုငါနဲ့စကားပြောကြအောင်လို့ဆိုလိုက်ပြီးနင်ကဘာလို့ဒီလိုမျိုးလောက်ရတာလဲဆိုတဲ့အခါအကြောင်းကြီးတာကနင်တို့လောက်ရတွေကိုပြန်စဉ်းစားကြည့်ပညာတင်စုရအကြောင်းသားတွေကတော့ထားပါတော့ဆရာမတွေကပါနင်တို့ရဲ့ခြေရောက်မှာခါရနေကြရတာလို့ဆိုရင်နင်တို့ဒီအုပ်ဆုံးနေတဲ့ဂျူရှင်းကိုတေမလောက်ယူနေလို့ဆိုလိုက်တော့ကန်ရဲကိုတိုင်လိုက်တဲ့ဗီဒီယိုတွေထဲမှာနင်ကချင်းချောက်ခဲ့တဲ့ဗီဒီယိုတွေမပါဘူးဆိုတဲ့အတွက်အဲ့ဒီယူကောင်ကအရေးကြီးဆုံးအရာတွေကိုမှခြံထားခဲ့တာလေလို့ဆိုလိုက်ပြီးငါမပေးခဲ့ဘူးလေလို့ဆိုလိုက်တော့ဘာလဲနင်ရဲ့ချင်းချောက်မှုတွေကဆက်ရှိနေသေးတာလားလို့ဆိုတဲ့အခါစဉ်းစားကြည့်လိုက်ပါမယ်ဆိုတဲ့အဖြေကြောင့်ဂျေးကလည်းစဉ်းစားကြည့်လိုက်မယ်ဖြတ်မယ်နဲ့စတိုက်ပြောတတ်တဲ့ပဲလုပ်နေတယ်ငါလိုမျိုးနင်မလည်းကာကွယ်ရမယ်အရာရှိတယ်မလားလို့ဆိုရင်နေရကိုဖြတ်လိုက်ရင်နေမျိုးဓာတ်ရိုက်အကျိုးတရားမှုရှိမှကိုသိတယ်မလားပြီးတော့ပြိမက်ကလည်းရီယန်မဟုတ်ပဲငါ့ကိုထားတာဆိုတော့နေလက်တော့ပြန်ခံရမှာမကြောက်ဘူးလားဆိုတော့ကြောင့်ကြောင်းကြီးတားလည်းဘာမှမပြောနိုင်ဖြစ်သွားခဲ့ရပါတယ်ဒီကမှလည်းဂျင်းဝူဟီရာရီယန်နဲ့ဂျေးတို့၄ယောက်သားအတူတူရှိနေကြရင်ဟီရာကဂျေးနိုင်ငံကြောင်းသွားခင်ဖြစ်ဖြစ်ငါတို့တွေတနေရာကိုပျော်ခီးထွက်ကြမလားဆိုလိုက်တော့ဂျေးကလည်းတော့ပါပြီအပိုတွေလုံးနေကြနေငါကတတလုံးမတွေ့ရမယ့်နေရာကိုတွားတာမှမဟုတ်တာလို့ဆိုရင်ဟီရာကအဲ့ဒါဆိုကြောင်းပေးရကြရင်ရောပြန်လာမလားဆိုတဲ့အတွက်ဟီကမလာနိုင်တော့တော့နောက်ထပ်ပြန်မလာဘူးပြောထားတယ်ဆိုရကြောင့်ဟီရာကဒါကတကယ်ကိုလက်စားချတာပဲနောက်ဆုံးမှာဟိုခွေးပေါက်လေးကကြောင်းကိုဂျုံထုံးမောက်ကုန်ဖြစ်အောင်လုပ်ခဲ့လို့ငါတို့တွေခွဲကြရတာဆိုတဲ့အခါဂျေးကကန်ကြုံခဲ့တဲ့ကိစ္စနဲ့ရှင်ဒီလောက်လေးကလက်စားချရဟုတ်ပါမလားလို့ဆိုလိုက်တာကြောင့်ဂျင်းလည်းစိတ်ပြပြနဲ့ထသွားခဲ့ပြီးဟီရောကိုသူဂျေးဖေးနဲ့တောက်သွေးခဲ့တဲ့အကြောင်းပြောပြလိုက်တော့ဟီရောလည်းနေပါလို့ဒီလိုမျိုးလောက်ရတာလဲလို့ဆိုတဲ့အခါဂျင်းလည်းငါကမင်းတကယ်ကြောင်ဂျေးကိုပျောက်ကွယ်စေခြင်းခဲ့တာထင်ခဲ့မိတာအဲ့လိုမဟုတ်ရင်တော့ဂျေးအမေရိကန်သွားတဲ့အကြောင်းကိုဖော်ထုတ်ပြမယ်ဆိုပြီးချင်းချောက်ခဲ့တာဆိုလိုက်တော့ဟီရောလည်းသူကဘာလို့အမေရိကန်ကိုတွားခဲ့တာလဲဆိုတဲ့အတွက်ကိုဝင်ရီယန်ကလေးလို့ဆိုလိုက်တဲ့အခါနင်ကတကယ်ယူနေပြီပဲဘလို့လို့ဒီလိုမျိုးလုံနိုင်ရတာလဲဆိုကမေးနေတဲ့ချိန်သူတို့ရှိရစီဆီယာမဟန်ဂျေစုကကောက်တကုံမောင်းလာခဲ့တာကြောင့်နှစ်ယောက်သားထိတ်လန့်တော့ခဲ့ကြကကားပေါ်ဆင်းလာခဲ့ပြီးနှုတ်ဆက်တော့တင်နေထင်လို့အခုပဲနှုတ်ထွက်စာတင်ပြီးတော့ဆိုလိုက်တော့ဂျင်းကစိတ်ချပါဘာမှဖြစ်မှာမဟုတ်ပါဘူးလေဘဒူးမှလည်းမတိပါဘူးဆိုတဲ့အခါဘဒူးမှမတိဘူးဟုတ်လားငါတို့တိနေတယ်လေနေနဲ့ငါလို့ဆိုရင်ဒါကအဆုံးတက်လို့ထင်မနေနဲ့လို့ဆိုလိုက်ပြီးဟီရောကိုကြည့်ကထွက်တော့ခဲ့တဲ့ကြောင့်ဟီရောလည်းဒေါသတကြီးနဲ့ဂျင်းကိုသူဘာပြောသွားတာလဲမှုံမှလွဲရောငါတို့တမင်တကာလောက်တာတော့မဟုတ်ဘူးမလားလို့ဆိုလိုက်ပါတယ်ညဘက်ရောက်တဲ့အခါဂျင်းကလည်းအခန်းတွင်းမှာထိုင်နေရင်တက်တေပါရှိတဲ့ဘောပင်ကိုကြည့်နေခဲ့ပြီးဂျေးကိုခေါ်လိုက်ကဟိုတလောကငါစိတ်ထဲမှာရှိနေတာဘဒူးလဲလို့နေမေးခဲ့တာမှတ်မိလားအဲ့ဒါကဟီရောပဲလို့ဆိုလိုက်ပြီးဂျင်းကတာဝန်ယူရမှာကိုတော့ကြောက်ပေမဲ့ဝင်တစ်ခုပေါ်တော့တာပေါ့ဆိုတဲ့အခါဂျေးကဘာကိုပြောတာလဲဆိုလိုက်တော့အဲ့နေကန်ရန်သေးသွားတဲ့ညကအကြောင်းစုံကိုရှင်းပြမယ်လို့ဆိုလိုက်ပြီးတကယ်တော့ဂျင်းကဝင်းကြီးချုပ်ဖြစ်တော့မယ်သူ့ဖေကြောင့်ပြဿနာတွေတက်ကုန်မှာဆိုတဲ့အတွက်ဖုံးကွယ်ထားခဲ့တာပဲဖြစ်ပြီးကားတွေကနေကင်မရာပါတဲ့ဘောပင်ချောင်းကိုတွေးလိုက်ရတဲ့ကြောင့်အထက်ကဗီဒီယိုကိုကြည့်လိုက်တဲ့အခါဆီယာမဟန်ဂျီစုကိုဗီဒီယိုထဲမှာမြင်လိုက်ရတဲ့အတွက်ဂျေးကိုတောင်းပန်စကားဆိုရင်ဘောပင်လေးပေးလိုက်ကဒါကကန်ရန်ပိုင်တဲ့အရာပဲလို့ဆိုလိုက်ပါတယ်ကန်လည်းဘောပင်ကိုရတာနဲ့ချက်ချင်းရဲစခန်းကိုတောက်ပြခဲ့ပြီးစစ်စစ်နေတဲ့ရဲရရှိကိုလည်းဗီဒီယိုတွေကမိန်းကလေးကမင်းတို့ကိုစာတင်ပေးတဲ့ဆီယာမမလားလို့ဆိုလိုက်ပြီးသူ့ရဲ့လက်ထောက်ဖြစ်သူကိုတန်တရားရှိသူရဲ့လက်ဆောက်ကိုရှာခိုင်းလိုက်ကကာဒီနီယာရှာခိုင်းထားတဲ့တခြားလက်ထောက်တယောက်ကိုကားပိုင်တဲ့သူကဘယ်သူလဲလို့မေးလိုက်တဲ့အခါတမရရွေးကောက်ပွဲကိုယ်စားလှယ်လောအီယန်ကျုံးလို့ဆိုတဲ့အတွက်ရဲရရှိကလည်းမျက်နှာပြတ်သွားခဲ့ပါတယ်ပြီးတော့အကြောင်းကိုရဲတွေရောက်လာခဲ့ပြီးရီယန်ရဲ့တပည့်ကိုဖမ်းဆီးသွားခဲ့ကြကအကြောင်းကြီးရုံးခန်းထဲကိုလည်းဝင်လာခဲ့တာကြောင့်အကြောင်းကြီးကလည်းခွင့်ပြုချက်မရှိဘဲနဲ့ဝင်လို့မရပါဘူးဆိုတဲ့အခါကျွန်တော်တို့မှာရှာဖွေဝရမ်းပါပါတယ်လို့ဆိုလိုက်ပါတယ်ဘက်မှာဆီယာမဟန်ဂျီစုကလည်းထွက်ပြေးဖို့ပြင်ဆင်နေခဲ့ပြီးအယောင်ရောက်လာတဲ့အခါရဲတွေကချက်ချင်းပဲအထူးပြင်းမှုဥပဒေအရမတော်တဆဖြစ်ပေါ်ရာကနေထွက်ပြေးမှုနဲ့ဖမ်းဆီးလိုက်ပါပြီလို့ဆိုရင်လက်ထက်ခတ်လိုက်ကအဲ့ဒီချိန်ကန်ကလည်းဘေးကနေဆီယာမဟန်ဂျီစုကိုရင်နာနာနဲ့ကြည့်နေခဲ့ပါတယ်
အကုန်လုံးလည်းရပျက်စီးကုန်ကြပြီးကျောင်းကြီးပြင်ဂျူရှင်ရဲ့ပိုင်ရှင်ဖြစ်တဲ့ရီယန်ရဲ့အမေကိုပါအကြီးအကဲတွေကဥက္ကဋ္ဌဟောင်းကမြေတောင်မြောက်ပေးဖို့အတွက်ထူထောင်ခဲ့တဲ့ပုဂ္ဂလိကပညာရေးဖောင်ဒေးရှင်းကြီးကမြေတောင်မြောက်ပေးဖို့နေတက်လာကျောင်းတွင်ကျန်းဖက်ပြီးမူရစေသုံးဆွဲတဲ့လားအဲ့ဒီပြင်ကျောင်းသားတယောက်ကိုကားနဲ့တိုက်ခဲ့တဲ့တရားခံကလည်းဆရာမတယောက်ဖြစ်နေတာလားဆိုတော့ကျောင်းကြီးကအပြေးအဝတာဝန်ယူပါမယ်ဆိုတဲ့အခါရီယန်အမေကကျောင်းမှာဖြစ်ခဲ့တဲ့နေနာမှုတွေကကျောင်းကြီးတာဝန်ယူပေးနိုင်တော့တဲ့အဆင့်မဟုတ်ဘူးလို့ဆိုလိုက်ပြီးဒီကိစ္စကဘုံဖွဲ့ဝင်နေနဲ့နောက်ကျောင်းဦးတိတ်ကကင်တွေရမှာပါလို့ဆိုတာပြက်သားသားပဲပြောလိုက်ပါတော့တယ်အတိတ်ပဲကတော့ကျောင်းကြီးကိုကျောင်းကနေထုတ်ပယ်လိုက်ပြီလို့ပြောတာနဲ့အတူတူပဲပေါ့ဗျာပြီးတဲ့နောက်ကျောင်းကြီးကလည်းရီယန်အမေနောက်လိုက်လာခဲ့ပြီးဒီတော့တွင်ကျမကျောင်းကိုဘယ်လောက်တောင်ကြိုးစားပြီးစောင့်ရှောက်ခဲ့ရလဲဆိုတာကိုသိတယ်မဟုတ်လားဘာလို့စာရွက်ပိုင်းလေးတစ်ခုတွေချိန်မောပြနိုင်ရတာလဲဆိုတဲ့အခါရီယန်အမေကလည်းစာရွက်ပိုင်းလေးတစ်ခုဆိုတာထက်ဒီတော့တွင်ကျမတို့ပေးခဲ့တဲ့အဖိုးခါတွေကပိုများမယ်ထင်တယ်ကျမကရှင်းကိုဒီကျောင်းမှာခန့်ရထားတဲ့ရွေချက်ကဖောင်ဒေးရှင်းကျောင်းလို့ထင်နေရလားမဟုတ်ဘူးကျမတော့ရီယန်အတွက်လုပ်ပေးခဲ့တာကျမတော့မထိခိုက်အောင်လို့နောက်ဆုံးထိကောက်ွယ်ပေးရမှာကရှင်းလုပ်လေလို့ဆိုလိုက်ပြီးမောင်းပါစောထွက်တော့ခဲ့ပါတယ်ပြီးတဲ့နောက်ကျောင်းကြီးရဲ့သားလေးကျောင်းကနေထွက်ဖို့အတွက်ပြင်ဆင်နေတဲ့တူမရှိရောက်လာခဲ့ပြီးအမေကျောင်းကနေထွက်လာရလို့ပြောတယ်လို့ဆိုလိုက်ပြီးကန်ရဲတွေကိုတော့ပြခဲ့တဲ့ဗီဒီယိုတွေကိုကျွန်တော်ပေးလိုက်တာလို့ဆိုရင်အမေကလေးတွေရဲ့ချက်လက်တွေကိုစုံစမ်းနေတာကကျူရှင်းကခိုင်းထားတာဆိုတာကိုသိပါတယ်ဒါကြောင့်မလို့အဲ့ဒီတက်တွေကိုသုံးပြီးကျောင်းကိုဖျက်ဆီးလိုက်ခြင်းပေမဲ့အမေထိခိုက်တော့မှဆိုလို့မလုံနိုင်ခဲ့ပါဘူးလို့ဆိုလိုက်ပြီးတထက်ပို့ပြီးတော့လုံးစရာမလိုတော့ဘူးလေကျွန်တော်ကအဲ့ဒီလိုမျိုးကိုလိုချင်တာပါလို့ပြောလိုက်တဲ့အတွက်ကျောင်းကြီးလည်းဘာမှမပြောနိုင်ဖြစ်သွားခဲ့ရပါတယ်အဲ့ဒီတတင်းကလည်းတနိုင်ငံလုံးဟိုးလေးနှစ်ကြောဖြစ်နေခဲ့ကကားပေါ်ကဆင်းလာတဲ့ရီယန်အမေကိုမီဒီယာတွေကကျူရှင်းကမူရစေဝါရောင်းတာဟုတ်ပါတလားဂျေယူလုပ်ငန်းစုရဲ့အကြီးဆုံးသမီးကကိုဝင်ရှိနေတာရောဟုတ်ပါတလားစားတဲ့မေကုန်းတွေတီမေးနေကြပါတယ် TVC စင်နေမှာပါဒီတတင်းကိုအထူးတလဲကြီးညာနေကြပြီးဂျေယူလုပ်ငန်းစုရဲ့အကြီးဆုံးသမီးကကိုဝင်ရပြီးတော့ကလေးဖေးကလည်းကျူရှင်းလုပ်ငန်းစုရဲ့စက္ကန့်တူဖြစ်နေတာပဲဆိုတဲ့တတင်းကိုစိတ်ပြက်စော်ပိတ်လိုက်ပြီးသူ့ရဲ့လက်ထောက်ကိုအဲ့ဒီလိုမျိုးကုမ္ပဏီရဲ့ပုံရိပ်တွေကိုထိခိုက်စေတဲ့အတီးမောလေးတွေကိုရှင်းလိုက်လို့ဆိုကပြောလိုက်ပါတယ်ဒါမှလည်းဂျေကြီးဖေကဂျေကြီးကိုနယူးယောက်ကဒုမေစီယာကိုပို့ဖို့အတွက်စီစဉ်နေခဲ့ပြီးနေမင်းနဲ့တူတဲ့နေရဲ့အမှုရာတွေကငါရဲ့အစီအစဉ်တွေအားလုံးကိုဖျက်ဆီးပစ်လိုက်တာပဲလို့ဆိုရင်နောက်ဆုံးတော့ဒီလိုဖြစ်သွားမှာပဲကိုငါနဲ့နေကနှမျောစရာကောင်းတဲ့အချိန်တွေတုံးခဲ့မိတယ်ဆိုတဲ့အတွက်ဂျေကြီးကကြောက်လို့ပါအဖေမေလိုမျိုးအိမ်ကနှင်းထုတ်မှာကိုလို့ဆိုလိုက်ပြီးတမီ3နှစ်ရွယ်လောက်ကအဖေပြောခဲ့တဲ့စကားအမလုံးမီရင်နေမီလိုပဲပျောက်ကွယ်သွားမယ်ဆိုတဲ့စကားကိုတမီကြောက်ခဲ့မိတာဒါပေမဲ့အခုတော့ဘာမှမကြောက်တော့ဘူးလို့ဆိုတဲ့အခါသူ့ဘေကငါဆုံးပြစ်လိုက်တဲ့အရာကိုဘယ်တော့မှပြန်မြူဘူးလို့ဆိုလိုက်ပြီးထွက်သွားခဲ့ပါတယ်ဒီဘက်မှာလေဂျေဦးနဲ့ဟီရိုတို့နှစ်ယောက်သားဂျေကြီးကထူးဆန်းနေတယ်ဘယ်တော့မှများသူများအတွက်ပြောပေးဘူးလို့လေသူကတခုခုတော့ပြောင်းလဲသွားတယ်လို့ဆိုရင်အရင်ချောင်းဂျေကြီးကဘယ်တော့ပြန်လာမှလဲငါကတော့ဒီတိုင်းဂီယူမဆိုင်တတ်တဲ့တွေးပြီးငါတို့တီးတဲ့ချောင်းဂျေကြီးကိုပဲသဘောကျတယ်လို့ဆိုလိုက်တော့ဂျေဦးကအဲ့ဒါတော့မပြောတတ်ဘူးလို့ဆိုရင်အရင်ချောင်းဂျေကြီးကပြန်မလာတော့ရင်ဘယ်လိုလုပ်မလဲထွက်သွားပြီလေဆိုလိုက်တော့ဟီရိုကထွက်သွားတာနဲ့ပဲဂီယူမဆိုင်ပဲနေရတော့မှလားဆိုတဲ့အတွက်နေမဲ့ဂျေကြီးကိုမုန်းနေဆိုအားလုံးတဲ့ဂျေကြီးကိုဂျူချင်းကနေထွက်သွားစေနာလို့ပြောခဲ့တယ်လေလို့ဆိုလိုက်တော့ဟဲ့အဲ့ဒါငါချောင်းဂျေကြီးကိုစိတ်တူတော့မလို့ပါတကယ်ချင်းနေကြမှာဒါမျိုးခမ်းမတင်တာလေးတွေတော့ရှိမှာပဲလေလို့ဆိုတဲ့အခါဂျင်းကိုလည်းဆက်လက်တော့ပြန်မယ်ဆိုပြီးနင်တို့ဆက်ဆံရေးကိုစစ်ကြင်ညာခဲ့တာမဟုတ်ဘူးလားဆိုလိုက်တော့ဟီရိုကငါ့ကိုငရဲကန်းတွေကနေကဲထုတ်ပေးခဲ့တာချောင်းကြီးပဲလို့ဆိုလိုက်ပြီးသူကအမြဲတမ်းအဲ့ဒီလိုပဲငါရိုင်းဆိုင်တဲ့အချင်းကိုမကြိုက်ခဲ့တာအခုပဲဖြစ်ဖြစ်ငါလည်းသူ့ပေါ်မှာတကယ်ချင်းပြီးသားခြင်းတယ်လို့ဆိုရင်ဒါမဲ့သူကနယူးယောက်ကိုတောတော့မှလို့ပြောလိုက်တဲ့အတွက်ဂျင်းကိုလည်းသူကိုယ်တိုင်ဂျေကြီးရဲ့ဖေးနဲ့တောသွေးခဲ့ပြီးဂျေကြီးကိုနယူးယောက်ကိုပို့ခိုင်းခဲ့တာကြောင့်စိတ်ပြတ်သွားခဲ့ရပါတယ်ရီယန်လည်းကျောင်းကြီးရုံကနေရောက်လာခဲ့ပြီးအဲ့ဗီဒီယိုကိုကျောင်းကြီးပို့လိုက်တာလားဆိုလိုက်တော့ကျောင်းကြီးကလည်းဘာကိုပြောတာလဲဆိုတဲ့အခါရီယန်လည်းဒေါ်လာတကြီးနဲ့အဲ့ဗီဒီယိုကဘယ်ရတာလဲအခုပဲဘာတွေလုပ်နေတာလဲမိကုန်းကိုရှောင်မှုမတွေးပါနဲ့ဆိုတဲ့အတွက်ကျောင်းကြီးကလည်းကျောင်းသားရီယန်ဒီနေရာကဂျူရှင်းလုပ်ငန်းစုရဲ့ပူးပေါင်းထားတဲ့ကိုပိုင်ပညာရေးဖောင်ဒေးရှင်းတစ်ခုပါလို့ဆိုရင်ဂျူရှင်းလုပ်ငန်းစုရဲ့စက္ကန့်တူဖြစ်တဲ့ကျောင်းသားရီယန်နဲ့ပတ်သက်တဲ့အရာတွေကိုကျမလွတ်လွတ်လပ်လပ်လုပ်နိုင်တာမျိုးဘာမှမရှိပါဘူးလို့ဆိုလိုက်တော့ရီယန်ကလည်းအဲ့ဒါဆိုအမေလားလို့ဆိုရင်သူ့မေစီရောက်လာခဲ့ပြီးကျွန်တော်ကိုထောက်လန်းနေခဲ့တာလားအားလုံးများအဲ့ဒီလိုလုပ်နေရတာလေဟုတ်ပြီလူငါပြီးထောက်လန်းခိုင်းတာတော့ထားတော့ဒါပေမဲ့အဲ့ဒီဗီဒီယိုကိုဘာလို့ကျွန်တော်စီပို့လိုက်တာလဲဆိုတော့သူ့မေကစိတ်ဘူးလို့ပေါ့လို့ဆိုလိုက်ပြီးအဲ့ဒီလိုကနေတာသူကိုဝင်ရတော့ခဲ့ရင်ငါတို့အတွက်အိမ်မဆိုးတွေဖြစ်လာမှလေလို့ဆိုရင်မင်းတတိထားနေဖို့လိုတယ်ဆိုတာကြောင့်ရီယန်လည်းဒေါသထွက်တော့ခဲ့ပြီးဘာလို့လဲလို့អော်လိုက်တဲ့အတွက်သူ့မေကနင်ငါ့ကိုဘာလို့လာပြီးអော်နေရတာလဲလို့ဆိုရင်မင်းကငါသားဖြစ်ပြီးဂျူရှင်းရဲ့စက္ကန့်တူပဲဆိုတဲ့အတွက်တားရီစက္ကန့်တူတွေမတိုင်ခင်ကျွန်တော်လည်းလူပဲအမေမွေးထားတဲ့ခွေးပေါက်ကလေးမဟုတ်ဘူးလို့ဆိုလိုက်ပြီးကျွန်တော်မေ့လဲအောင်မှနေရတာစိတ်ပြက်နေပြီးမွန်းကျက်တယ်လို့ဆိုရင်အဖေလိုမျိုးပဲကျွန်တော်ကိုလည်းစွန့်ပြစ်လိုက်ပါလားဆိုရကြောသူ့မေကလည်းစိတ်မထိန်နိုင်တော့ပဲရီယန်ကိုပါရိုက်လိုက်တဲ့အတွက်ရီယန်လည်းလက်ချော့လိုက်တော့မေအမေဒါဖြစ်လာဖို့တော့ရွေးချယ်လို့မရခဲ့ပေမဲ့စက္ကန့်တူမဖြစ်ဖို့တော့ရွေးချယ်လို့ရတယ်ဆိုလိုက်တဲ့အခါသူ့မေကလည်းဘလို့လို့ဝေရဒီစကားပြောထွက်ရတာလေနင်ကငါရဲ့အရာလုံးပဲလို့ဆိုလိုက်ရင်နင်ကငါရဲ့တူတဲ့တော့တာဖြစ်တာကြောင့်ဂျူရှင်းရဲ့ပိုင်ရှင်ဖြစ်ပြီးလောကကြီးမှာအရေးကြီးဆုံးလူပဲလို့ဆိုလိုက်ကငါရဲ့တကူတဲ့တော့မျောလင်းချက်ကနေမဲလို့ဆိုလိုက်ပါတော့တယ်ပြီးတဲ့နောက်ကန်းစီဂျေကြီးရောက်လာခဲ့ကရေခဲမုံလေးပေးလိုက်ပြီးနှစ်ယောက်သားတနေရာရောက်လာခဲ့ကြရင်ဂျေကြီးကတကယ်ပဲရဲစီ
သွားမယ်လို့မတိခဲ့ဘူးဆိုတဲ့အတွက်ကန်ကလည်းကျောင်းသားတွေကိုကောက်ဝဲရမယ့်တာဝန်ကိုငါတို့ကျောင်းကမလုပ်နိုင်ဘူးလေလို့ဆိုလိုက်တော့ဘလို့ပဲဖြစ်ဖြစ်နင်ကအရာရာကိုရွေးချောင်းလုပ်လိုက်တာပဲလို့ဆိုရင်နင်ပြောခဲ့တဲ့အမှန်ကိုပြင်ဆင်ခြင်းနဲ့ဆိုတာကကန်ရအတွက်လက်စားချေမလို့မဟုတ်လားလို့ဆိုလိုက်ပြီးငါကတော့ဒါကိုနင်လက်တော့ပြန်တယ်လို့မတွေးဘူးငါတို့လုပ်ရအတွက်တာဝန်ယူရတယ်လို့ပဲတွေးလိုက်တယ်ဒီတော့တွင်ငါ့ကိုဘယ်သူမှမပြောပြခဲ့လို့မတိခဲ့ဘူးငါဘာအမားတွေလုပ်ခဲ့မိတယ်ဆိုတာရဲ့ဘာတွေကိုကြော်တော့ပြီးလက်လူရှုခဲ့တယ်ဆိုတာရဲ့ကိုလို့ဆိုရင်နည်းနည်းလောက်တော့စောတိခဲ့ရင်ကောင်းမှာပဲလို့ဆိုလိုက်ပြီးကန်ကိုငါတောင်းပန်ပါတယ်နောက်ကျမှတိခဲ့ရလို့ဆိုကပြီးတော့ရီယန်ကိုကောက်ွယ်ဖို့အတွက်တကူကောင်းဆန်ဆန်လုပ်ခဲ့မိတာတွေအတွက်လည်းတောင်းပန်ပါတယ်လို့ဆိုလိုက်တော့ကန်ကလည်းငါလည်းတောင်းပန်ပါတယ်နင်းကိုဝင်လေးစီမိခဲ့လို့ဆိုလိုက်ပြီးဂျေကြီးကငါမကြခင်နယူးယောက်ကိုတော့ရတော့မယ်ဆိုတဲ့အခါကန်ကတော့တော့မယ်တဲ့လားဒါဆိုရင်မင်းဘလို့ဖြစ်မှလဲလို့ဆိုလိုက်တော့ဒီတိုင်းအဲ့ဒီကိုတွားပြီးတော့ဂျေကြီးလုပ်ငန်းစုရဲ့အကြောင်းကြီးအဖြစ်ကောင်းကောင်းနေတော့ရတော့မှာပါလို့ဆိုရင်အဲ့ဒါကြောင့်ကန်ဟာနေလဲကောင်းကောင်းနေအမှန်ကောင်းကောင်းနေဘွဲအောင်လုပ်လို့ဆိုလိုက်ပြီးထွက်တော့မဲ့ချိန်ကန်ကခေါ်လိုက်ပြီးမင်းကကိုတကယ်ပဲတခါမှတဘောမကြခဲ့ဘူးလားဆိုတဲ့မေးခွန်းကြောင့်ဂျေကြီးလည်းခဏတာတိတ်ဆိတ်သွားခဲ့ရပြီးတခါမှငါနင်းကိုတဘောမကြခဲ့ဘူးလို့ဆိုလိုက်တဲ့အဖြေကြောင့်ကန်ကလည်းဂျေကြီးကိုကြည့်ကနင်ကကိုလိန်နေတာပဲလို့ဆိုလိုက်ရင်ဂျေကြီးလည်းထွက်တော့ခဲ့ပါတယ်ပြီးတဲ့နောက်ဂျေကြီးကလည်းတယောက်တည်းရှိနေခဲ့ရင်တူပိုက်တဲ့ကကလေးကိုအန်တော်ဆောင်ရိုက်ထားတဲ့ပုံလေးကိုကြည့်နေခဲ့ကစိတ်ညစ်ညစ်နဲ့ကရင်ပေါ်မှာလှဲနေလိုက်ပြီးရီယန်စီဖုံးဆက်လိုက်တဲ့ကြောင့်ရီယန်လည်းအဲ့ပုံလေးကိုကြည့်နေခဲ့ရင်မျက်ရည်ကျလာခဲ့ကပုံလေးကိုရေထဲမျောနေတဲ့ဂျေကြီးကိုတောင်းပန်ပါတယ်လို့ဆိုလိုက်ပြီးနှစ်ယောက်တော့ပွေးဖက်ထားလိုက်ကြပါတယ်နောက်နေတော့ဂျေကြီးကကန်ဟန်ရဲ့အုပ်ကိုစီရီယန်နဲ့အတူရောက်လာခဲ့ပြီးရီယန်ကိုနှုတ်ဆက်လိုက်လို့ဆိုကကန်ဟန်ငါရီယန်ကိုခေါ်လာခဲ့တာနင်းကိုပြောချင်တဲ့စကားတစ်ခုခုရှိလောက်မယ်ထင်လို့ဆိုရင်ထွက်လာခဲ့ကြပြီးဂျေကြီးကငါနိုင်ငံခြားမတော်ခင်အထိအကုန်လုံးကိုတစ်ခုချင်းနေရာမှာပြန်ရအောင်လုပ်ကြရအောင်ဆိုတဲ့အတွက်ရီယန်ကငါတို့တွေကတကယ်ပဲဆုံးတက်သွားကြပြီလားဆိုတဲ့မေးခွန်းကြောင့်ဂျေကြီးလည်းဟန်ဆောင်ပြုံးလိုက်ပြီးငါတို့တွေကတက်ဆက်ရှိပဲရှိသေးတယ်လေဒီတိုင်းခဏလောက်အဝေးကနေစောင့်ကြည့်နေကြတာပဲလို့တွေးလိုက်လို့ဆိုရင်ကန်ကိုနင်းတောင်းမှန်မှမဟုတ်လားဆိုလိုက်တော့ရီယန်ကလည်းတောင်းမှန်မှမေအဲ့ဒါကြောင့်ဘဲမှမတော်ပါနဲ့ဆိုတဲ့အတွက်ဂျေကြီးကငါတို့ကိုပေးရတဲ့အပြစ်ဒဏ်လို့ပဲခံစားမိတယ်ဒီတော့အတွင်းငါတို့လုပ်ခဲ့တဲ့အမားတွေအတွက်တန်ကြီးပဲလို့တွေးမိတယ်လို့ဆိုရင်ငါတို့ကတစုံတစ်ယောက်အတွက်မပြောက်နိုင်တော့တဲ့စိတ်တန်ရာတွေခြံရစ်ထားခဲ့ကြတယ်မဟုတ်လားအဲ့ဒီအတွက်ငါတို့လည်းခံရမယ့်ပြစ်တွေကိုကောင်းကောင်းကြီးခံကြရမှာပေါ့လို့ဆိုကပြောလိုက်ပါတော့တယ်တစ်ဖက်မှာလည်းကျောင်းကြီးကဆီယာမဟန်ဂျီစုကိုခေါ်လိုက်ပြီးသူနဲ့ဂျေဦးတို့နှစ်ယောက်သားအတူတူရှိနေခဲ့ကြတဲ့ဗီဒီယိုကိုပြလိုက်ကဒီနေရာကဂျူရှင်းမှာဆီယာမဟန်ဂျီစုကျောင်းသားနဲ့ဒီလိုမျိုးမတင်တော့တဲ့ဆက်ဆံရေးမျိုးရှိနေတာတဲ့လားလို့ဆိုလိုက်ပြီးဒါကအဆုံးမရှိတဲ့ပြဿနာတွေကိုပြည့်စည်နိုင်လောက်မယ်ဆိုတာကိုအဒီဆုံးဖြစ်တော့မှာပါကျောင်းကဖြစ်ရင်ရုံးရင်းဆန်ကဖြစ်နေတာကိုဒီတဲ့င်းမှာပြန့်သွားရင်တော့ဘလို့ဒီဖြစ်လာမလဲဆိုတာကိုခံမှန်းမိရလားလို့ဆိုရင်ဂျင်းရဲ့မိဘတွေဘက်ကတိစိတ်နဲ့ကြော်တော့ပေးဖို့ကိုပဲမျှော်လင့်တာမို့အခြေချေဝေးပြောမနေတော့ပါဘူးရုံးကနေထွက်တော့ပြီးတာနဲ့နှုတ်ထွက်စာတင်ပြီးကျောင်းကနေထွက်တော့ပေးပါလို့ဆိုလိုက်ပြီးထောက်ထားစာနာတဲ့အတွက်ကိုလည်းကျေးဇူးတင်ပါပြီးတော့အဲ့ဒီထောက်ထားစာနာတဲ့နောက်ွယ်မှာဘာတွေရှိနေလဲဆိုတာကိုလည်းမမေ့နဲ့လို့ဆိုတဲ့အတွက်ဆီယာမဟန်ဂျီစုလည်းဒါကိုဖော်ထုတ်လိုက်တာကဂျင်းဦးလားဆိုလိုက်တော့ကျောင်းကြီးကလည်းကျောင်းသားချင်းဦးနဲ့ပတ်သက်တဲ့ကိစ္စတာမဟုတ်ဘူးဆိုရင်အခုလောက်ဆိုဆီယာမလည်းကားတက်ပြီးပြေးမှုနဲ့ထောင်ချနေလောက်ပြီလို့ဆိုကအဲ့ဒါနဲ့တင်ကျောင်းသားချင်းဦးကသူနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအတွက်နှုတ်ဆက်ပေးနေဖို့ကိုမျှော်လင့်ပါတယ်လို့ပြောလိုက်ပါတယ်နောက်နေမနဲ့ကျောင်းတွင်းလောကပျက်စီးရရှိတဲ့နေရာမှာတော့ရီယန်ကတခုခုစဉ်းစားနေကထိုင်နေကြရင်ကြံကျောင်းသားတွေအကုန်လုံးထွက်သွားကြတဲ့ချိန်ကန်နောက်ကိုရက်လိုက်တာကြောင့်ကန်လည်းစကားပြောခြင်းစိတ်မရှိတာနဲ့ထွက်သွားဖို့လုပ်တဲ့အခါရီယန်ကတောင်းပန်ခြင်းလို့ပါလို့ဆိုလိုက်တဲ့အတွက်ကန်လည်းနားထောင်ပေးလိုက်ပြီးအဲ့ဒီနေညတော့ကလေးတွေကန်ရန်ကိုနိုင်ကြည့်ခဲ့ကြပေမဲ့ငါမတားခဲ့မိလို့တောင်းပန်ပါတယ်လို့ဆိုလိုက်ပြီးအမှန်တိုင်းပြောရရင်အဲ့တုန်းကကန်ရန်ဂျီနာမှာရှိနေခဲ့တာကိုမကြိုက်ခဲ့မိတာတော့အမှန်ပဲကွင်းလိုတာနဲ့မထိုက်တန်တာကိုကောင်းကောင်းတီးပေမဲ့ငါတကယ်စည်ရင်းမှန်နဲ့တောင်းပန်ပါတယ်ဆိုတဲ့အတွက်ကန်ကမင်းချိန်မောင်းများစွာတောင်းပန်နေတော့ငါအကူကပြန်မလာနိုင်တော့ဘူးလို့ဆိုလိုက်ပြီးအဲ့ဒီလိုတော့မဖြစ်ခဲ့ရင်ငါအကူကရဲနေပြီးစားလုံးနေရင်ငါဘေးနားမှာရှိနေမှာလို့ဆိုလိုက်ပြီးတောင်းပန်နေဖို့ဟုတ်ပါပြီမင်းတသက်လုံးအပြစ်ရှိလိုက်နဲ့နေတော့မယ်ငါကတော့လုံးဝခွင့်လို့မမဟုတ်ဘူးဆိုကထွက်သွားခဲ့ပါတယ်ဘာမှရီယန်မေကလည်းဂျူရှင်းမှာဖြစ်တဲ့ကိစ္စတွေအတွက်အားလုံးကိုဖြည့်ချင်းချက်ပေးနေခဲ့ပြီးလုပ်ငန်းသူရဲ့ခေါင်းဆောင်တယောက်အနေနဲ့ကလေးမေတယောက်အနေနဲ့ကျမကလေးကြောင့်ဒီလိုဖြစ်စေခဲ့တဲ့အတွက်အားလုံးကိုဥညွှတ်စွာတောင်းပန်ပါတယ်လို့ဆိုရင်ကျောင်းကြီးကတွေနဲ့တာဝန်ရှိသူတွေကလည်းစီနီယာချမ်းနဲ့ရီယန်တပည့်တို့နှစ်ယောက်ကိုပညာတင်ဆွေးရကျောင်းသားတွေကိုကြမ်းဖက်ခဲ့တာဝန်ခံမှာတလားလို့ဆိုရင်ကျူးလွန်ခဲ့တဲ့သူတွေရဲ့နာမည်တွေကိုပြောပြနေတဲ့အချိန်ရီယန်ဝင်လာခဲ့ပြီးဝန်ခံပါတယ်ကျွန်တော်လဲလို့ဆိုလိုက်ပါတယ်မနေ့ကျောင်းမှာတော့ဂျင်းုံနဲ့ဟီရိုတို့နှစ်ယောက်သားစကားပြောနေကြပြီးဟီရိုကနေဒီဘောပင်ကင်မရာကိုကန်ကိုပေးလိုက်လို့နေဖေရွေးကောက်ပွဲကနေပြုတ်သွားတာလို့ဆိုလိုက်ကတချို့တော့ကိစ္စတွေကထုတ်မပြောတာကဒါအကုန်လုံးထက်ကောင်းတယ်လို့ဆိုရင်နင်ကြောင်ကြီးကိုနောက်ကျောကနေဓာတ်နဲ့ထိုးတဲ့ကိစ္စငါတို့နှစ်ယောက်သေတဲ့အထိအုပ်ကူတဲ့သေတော့မယ်ပြီးတော့သေတဲ့အထိဂျင်းနဲ့ရီယန်ပေါ်ကောင်းပေးရမယ်လို့ဆိုလိုက်တော့ဂျင်းလေအခုပြောင်းလဲသွားပြီလားဂျူရှင်းပြီးတော့ငါတို့ရောက်လို့ဆိုတဲ့အတွက်ဟီရိုလည်းအဲ့ဒါတော့မပြောတတ်ဘူးလေဒါမဲ့အဲ့ဒီလိုမျိုးရုပ်တရက်ကြီးတစ်ခါတည်းနဲ့တော့ပြောင်းလဲပြလိုက်လို့မရဘူးမလားအဲ့ဒါကဂျူရှင်းပဲဖြစ်ဖြစ်ငါတို့ပဲဖြစ်ဖြစ်လို့ဆိုရင်စကားကိုတိတ်ပဲပါပါနဲ့ပြောသွားခဲ့ပြီးထွက်သွားခဲ့ပါတယ်
ကန်နဲ့ဒူးငယ်ချင်းကလည်းနှစ်ယောက်သားကအားလုံးပြီးဆုံးသွားပြီဖြစ်တဲ့အတွက်အတူတူဘတ်စကားစီးနေကြရင်ကန်ရကအလေတန်းတုန်းကတော့၃ယောက်အမြဲတမ်းအတူတူဘတ်စကားစီးခဲ့ကြပေမဲ့ဒီเจ้าကိုရောက်ပြီးရဲ့နောက်ငါတို့အတူတူဘတ်စကားစီးတာကအခုကပထမဦးဆုံးပဲဆိုတဲ့အခါကန်ရကိုတောင်းပန်ပါတယ်လို့ဆိုလိုက်ပြီးအဲ့ဒီကောင်လေးကိုကြောက်ခဲ့ပြီးတော့မင်းကိုရှောင်ခဲ့မိလို့ရောပြီးတော့မကူညီပေးနိုင်တော့ဘူးလို့ညင်းခဲ့တဲ့အတွက်ရောလို့ဆိုတော့ကန်ကမင်းကတထေးဖြစ်သွားပြီးတော့တော်တော်ပြောင်းလဲသွားတာပဲလို့ဆိုလိုက်ပြီးငါတို့တွေကဘယ်တော့ကဒီလိုကိစ္စတွေအတွက်အားနာပြီးတောင်းပန်ဘူးလို့လေအချင်းချင်းရန်ဖြစ်ရင်တော့မှကြော်တော့ကြတာပဲမဟုတ်လားတကယ်ချင်းနေကြဒီတိုင်းဖြစ်တတ်တာပဲလို့ဆိုပြီးကန်ရန်ပြောခဲ့တဲ့စကားမှတ်မိဘူးလားလို့ဆိုလိုက်ကနှစ်ယောက်သားပြုံးမိလိုက်ကြပါတယ်ဂျေးနဲ့ဟီရာတို့နှစ်ယောက်သားလည်းလမ်းလျှောက်လာခဲ့ကြရင်ဂျေးကဟီရာငါနဲ့ကိုအဲ့ဒီလိုတွေးနေခဲ့မှမသိခဲ့ဘူးအိဆက်ပြီးတော့ပြသားတဲ့ငါရဲ့ပြောဆိုတွေကိုဒီတိုင်းနေဘက်ကနားလေပေးခဲ့တာလို့ထင်ခဲ့တာလို့ဆိုကဟီရာလည်းငါလည်းနေနဲ့ငယ်ငယ်ကလေးကတကယ်ချင်းဖြစ်ခဲ့ပေမဲ့အခုမှတိတာလို့ဆိုလိုက်တော့ဂျေးကဘာလဲဆိုတဲ့အခါနင်ကတကယ်အိဆက်တဲ့ကလေးမဟုတ်ပဲအိဆက်ချီအောင်ဆောင်နေတဲ့ကလေးလို့ဆိုရင်နှစ်ယောက်သားအားရပါရဖက်ထားလိုက်ကြပါတယ်ပြီးတဲ့နောက်ရီယန်ကလည်းတောင်းတော့ပြင်ဆင်နေခဲ့ရင်ကားနဲ့ထွက်လာတဲ့အချိန်သူ့အိမ်ပေါက်ဝမှာဂျေးကစပိန်နဲ့စောင့်နေခဲ့တာကိုတွေးလိုက်တော့အံ့ဩသွားခဲ့ပြီးနှစ်ယောက်သားလည်းစပိန်နဲ့တွားခြင်းပေမဲ့ငယ်ငယ်လေးကလေးကစပိန်ဆိုတာဘာမှတော့မသိခဲ့တဲ့ရီယန်လည်းဘဝမှာအခုမှစပိန်ပထမဦးဆုံးစီးပူးတာလို့ဆိုလိုက်ပြီးဂျေးကလည်းမစီးတဲ့စီးတဲ့နဲ့မရရအောင်ကြိုးစားစီးနေတဲ့ရီယန်ကိုကြည့်ကအားရပါရရီမောနေခဲ့ပါတယ်ပြီးတဲ့နောက်ကန်အတူကိုလိုက်ကြွေးခဲ့တဲ့လမ်းမေမုတ်ဆိုင်လေးတစ်ခုစီရီယန်ကိုခေါ်လာခဲ့ပြီးဒါကဘာလဲဆိုလိုက်တော့အသားညက်ပေါင်မုတ်လေးစားကြည့်စားလို့ကောင်းတယ်ဆိုတဲ့အတွက်နင်ကဒါကိုဘယ်တော့မှစားဘူးသွားတာလဲလို့ဆိုတဲ့အခါအခုထိမစားဘူးသေးဘူးနင်နဲ့အတူတူစားခြင်းလို့ဆိုလိုက်ကဂျေးကအားရပါရကိုက်လိုက်ပြီးတကယ်ရတာရှိရပဲဆိုတဲ့အတွက်ရီယန်လေးကိုက်လိုက်တဲ့အခါဟာဟုတ်တော့ပဲတကယ်ကိုရတာရှိတာပဲဒါပဲဆိုမှုလုပ်ပေးတာလေနာမည်ကြီးဆိုမှုလားလို့ဆိုလိုက်ပြီးငါကတခုနဲ့တော့မဝဘူးနောက်တစ်ခုလောက်ထပ်မှာမယ်လို့ဆိုလိုက်ရင်နှစ်ယောက်သားလေးမြေကမ်းနာပေးကိုရောက်လာခဲ့ကြပြီးဂျေးကကန်ငါ့ကိုပြောခဲ့တယ်ငါတဘောကြတဲ့အရာကိုငါ့ကိုပျော်ရွှင်အောင်လုပ်ပေးနိုင်တဲ့အရာကိုရှာပြီးကောက်ွယ်လို့ဆိုရင်ငါတို့ရဲ့ပျော်ရွှင်အောင်လုပ်ပေးနိုင်တဲ့အရာကနေမဲလို့ဆိုလိုက်ပြီးနင်းကိုဖက်မအောင်ဆုံးမြင်ကြတဲ့ကအခုချိန်ထိငါကဘာမှာနင်းကအမြဲတမ်းရှိနေခဲ့တာအသက်16နှစ်အရွယ်ကြောင်ကြီးအတွက်ခင်ရီယန်ကတကူတဲ့တော့နှွေးထွေးမှုလေးပဲလို့ဆိုလိုက်တဲ့အတွက်ရီယန်ကလည်းငါတော်လည်းနင်ကအဲ့လိုပဲလို့ဆိုလိုက်ကနိုင်ငံခြားကိုမတော်ပါနဲ့လားနေနာမရှိရင်တောက်မခံနိုင်တော့ဘူးလို့ဆိုလိုက်တော့ဂျေးကပြုံးလိုက်ပြီးငါတို့တွေတယောက်တည်းနေနိုင်သွားတဲ့အချိန်ကြရင်တယောက်တည်းအပြေးဦးကပျော်ရွှင်နိုင်တဲ့အချိန်ငါလေးနင်းကိုမိခိုနေတာမှုတ်တော့တဲ့အချိန်ကြမှာအချင်းချင်းပြန်သွေးကြရအောင်လို့ဆိုရင်အဲ့ဒီကြောက်တော့မယ်ရီယန်ကိုအပြုံးနဲ့နှုတ်ဆက်ကြရအောင်အဲ့ဒါမှပြန်လာနိုင်မှာလို့နှစ်သိပ်ပေးလိုက်ပြီးနှစ်ယောက်သားတင်းကျပ်စွာဖတ်ထားလိုက်ကြပါတယ်ဂျီးလေနိုင်ငံခြားတော်ဘူးရာအတွက်ထွက်လာခဲ့လိုက်ပြီးသူနဲ့ကန်တို့ဆဆဆုံခဲ့တဲ့နေရာလေးကိုလည်းအမတ်တရကြီးလိုက်ကထွက်သွားခဲ့ပါတယ်ရီယန်တို့တွေလည်းအကြောင်းကိုရောက်လာခဲ့ကြပြီးကန်လည်းရောက်လာခဲ့ရင်ရီယန်တို့ရဲ့အစင်းမြေခန်းထဲမှာတော့ရီယန်ဂျင်းဦးဟီရာတို့၃ယောက်ပဲရှိနေခဲ့ကြပြီးအရင်လိုမဟုတ်ပဲတိတ်ဆိတ်နေခဲ့ကြပါတယ်တစ်ခါမှကန်နဲ့တူငယ်ချင်းကလည်းအတူတူစာလုံးနေကြရင်ရီယန်ရဲ့တပည့်ကဓာတ်ပုံရိုက်နေတဲ့ចောင်းသားတွေစီကဖုန်းကိုလူးလိုက်ပြီးငါလည်းပါမှာပေါ့လို့ဆိုရင်ဓာတ်ပုံနေရိုက်နေခဲ့ပါတယ်စီနီယာဂျူးကလည်းတူတပည့်တွေကိုအားလုံးမကြခင်ပွဲရတော့မှဖြစ်တဲ့အတွက်မင်းတို့ကိုအရင်လိုမဆောင်ရှောက်ပေးနိုင်တော့ဘူးလို့ဆိုရင်မင်းတို့ကပြန်ပြီးတော့တခြားကလေးတွေအကုန်လုံးကိုဆောင်ရှောက်အောင်မယ်လို့ပြောနေခဲ့ပြီးသူပြောတာကိုဂီယူမဆိုင်ပဲဖုန်းကြည့်နေတဲ့ကောင်ကိုစီနီယာစကားပြောနေဖုန်းပိတ်ထားရမယ်ဆိုတာမတည်ဘူးလားလို့ဆိုလိုက်ပါတယ်အဲ့ချိန်ကျောင်းကြီးရုံးခန်းကိုလည်းနောက်ထပ်ကျောင်းကြီးအသစ်ဖြစ်တဲ့မိန်းမတစ်ယောက်ရောက်လာခဲ့ပြီးတစ်ဖက်မှာစာဖတ်နေတဲ့ကန်အစီကိုဟီရိုရောက်လာကအသားညက်ပုံပုံလေးပေးလိုက်ပြီးနင်းကိုဂျေကြီးကတောင်းပန်ခိုင်းလိုက်တယ်လို့ဆိုရင်ဝင်ထိုင်လိုက်ပါတယ်ပြီးတာနဲ့ကန်လည်းဟီရိုပြောပြလိုက်တဲ့အတွက်ဂျေကြီးဒီနေ့ပဲနိုင်ငံခြားသွားတော့မယ်ဆိုတာကိုတိတော့ခဲ့ပြီးချက်ချင်းပဲအားကုန်မနာတမ်းပြေးလိုက်တော့ခဲ့ကဂျေကြီးရဲ့ကားချီရောက်တော့ပိတ်ရက်လိုက်ပြီးကားဘုတ်ကဆင်းလာတဲ့ဂျေကြီးကိုအားရပါရဖတ်ထားလိုက်ပါတယ်တကယ်ပဲအဲ့လိုဖြစ်မယ်မသိခဲ့ဘူးဒါရီအားလုံးကအတူကြောင့်ဖြစ်ရတာလို့ဆိုလိုက်ကမင်းကိုထွက်တော့လုပ်ခဲ့မိတဲ့အတွက်ငါတကယ်တောင်းပန်ပါတယ်လို့ဆိုလိုက်ပြီးငိုနေခဲ့တာကြောင့်ဂျေကြီးကနေမဲ့ငါပြုံးတာမြင်နေတယ်ဆိုအဲ့ဒီလိုမျက်ရည်ကျနေမပြုံးနိုင်တော့ဘူးလို့ဆိုလိုက်ပြီးငါနယူးယောက်ကိုမတော်တော့နင်ပြောခဲ့သလိုပဲငါအတွက်ပျော်ရွှင်ရမယ့်နေရာကိုတော့မှာအဲ့ဒါကြောင့်ငါ့ကိုစိတ်မပူနဲ့လို့ဆိုကထွက်တော့မဲ့ဂျေကြီးကိုမျက်ရည်တွေနဲ့ဝမ်းနဲ့ဆိုကြည့်နေခဲ့ပြီးကားပေါ်တက်တော့မဲ့ဂျေကြီးကအဲ့ဒီနေတုန်းကနေနောက်ဆုံးမေးခဲ့တဲ့မေးကိုမှတ်မိလားလို့ဆိုရင်နင်ပြောတာမှန်နေငါနင်းကိုတကယ်ပဲလိန်ခဲ့တာလို့ဆိုလိုက်ပြီးထွက်တော့ခဲ့ပါတယ်နောက်တစ်နေ့မနေ့ဂျေကြီးလည်းတနေရာကိုရောက်လာခဲ့ပြီးကျေပြန်းလာတဲ့မြစ်ပြင်ကြီးနဲ့လေပြေလေညင်းလေးတွေကိုကြော်ဖြတ်ပြီးလှပတဲ့ခြံလေးတစ်ခုစီရောက်လာခဲ့ကခြံတကားကိုဖွင့်လိုက်ရင်ထိုခြံလေးထဲမှာပန်းမင်ရေလောင်းနေတဲ့အမျိုးသမီးအမေလို့ခေါ်တဲ့အတူဇလန်းလေးကလည်းဒီနေရာလေးမှာပဲဆုံးတက်တော့ခဲ့ပါတယ်ခင်ဗျာကြည့်ရှုအားပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ